ลุงนี่ฉုံจาเซ็งลุงนี่ฉုံจาเซ็งนี่ปูยาหยอมิตูติยูเนี่ยมาอีเว้ยยาหยอมิตูเล่หูยาမရစမ်းအော်ရစဉ်းစားချိန်50စက္ကန့်ပဲပြင်မယ်ဟုတ်ရဲလိုက်ပါရဲလိုက်ပါညောင်းမြင့်ပါတော့ရဲလိုက်ပါနော်ဟုတ်ဟုတ်ညောင်းမြင့်ဒူညောင်းမြင့်ဒူစေဘောရစေမကောင်းမောင်လေးအော်ဘယ်ညောင်းမြင့်ဒူညောင်းမြင့်ဒူညောင်းမြင့်ပေါ့ညောင်မြေပေါ့ဟုတ်ဘူးမျက်နာတိနာတိသားကြီးနာတိသားကြီးဟုတ်ဘူးညောင်မြေပေါ့โอเคမျက်နာတိဘာဖြစ်လဲမျက်နာတိဘာဖြစ်လဲညနာအတိဘာဖြစ်တော့ညနာအတိ message ညနာအတိညနာအတိကြားဘူးလားအဲ့ဒီတကဘောဩချီလိုဘောညနာအတိမောင်းနဲ့ပါတယ်ပါတယ်ဈေးမြောင်းနဲ့ပါချက်ချက်ရှင်ရရဟာဒီကလေးမလေးနဲ့ပြင်ကြရလားစိုက်တယ်အဲ့လိုပဲလောက်အဲ့လိုပဲလောက်ညနာတိငပိမဝယ်ရာနောက်တော့နောက်တစ်ခုပြင်မယ်နော်လောလောလေးလောလောလေးပြင်ပြမယ်စင်ဖြူတော်မိပြီစင်ဖြူတော်မိပြီအိုင်စင်ဖြူတော်မိပြီนี่แล้วป่าวไม่รู้ละซิมพี่รอมีบีเจ็บปาสู้ซูมานะเจ็บปาสู้ซูมานะเจ็บจังสู้ปานวะเอ๊ะซิมพี่รอมีบีเจ็บมาเจ็บมาซมเนี่ยเจ็บมาซมเนี่ยเดี๋ยวนะนะนะไม่ใช่ดอกงูฮะไม่ใช่ดอกงูอืมเอาไปบาละดูสิไม่ใช่ดอกกระดิ่งชัดดอกงูมีตาเล็กมาละดูสิชัดดอกจีฮะเตะไม่ใช่ดอกအဲ့တည်းမနဲ့ဖားတူလို့ဘာဖြစ်လဲညောင်းအားမလို့အော်အားလည်းလို့ရမှာဖားတူလို့ခရုခ Yes မနဲ့မရနေသအကြောင်းဒီမှာဟုတ်တယ်စိတ်တလင်ဘာဝနာအနောက်ပါပါဆက်ပြီးတော့စိတ်တလင်ဘာဝနာစိတ်တလင်ဘာဝနာမထားတဲ့ရင်စိတ်တလင်ဟုတ်ပါဦးဟိုက်လာနောက်နေတော့တို့ရှိတာမဟုတ်တော့ကားလာနောက်မှာစိတ်တလင်ဘာဝနာကိုပြောကြတော့တရားရင်ရင်စိတ်တလင်ဘာဝနာအာမမမကြီးတယ်ဘီဘာဝနာကြီးတယ်ဘာဝနာဘာလို့ကလာမသိဘူးဘ
ကြည်တဲ့လင်ဘာဝနာမကြည်တဲ့လင်မကြည်တဲ့လင်ဘာလဲမကြည်တဲ့လင်ဟိုဘာလဲလင်းမျိုးဘာဝနာအလူစားဆက်ရပါလားဘာဖြစ်မလဲမကြည်တဲ့လင်ငိုင်းငိုင်းမာလေမာလို့မှန်နေပြီနော်အမနောက်ဆုံးဖြစ်တယ်ဟုတ်ပါဘာလို့လဲဆက်နေမှာကလာရောအေးစေတာဟုတ်ပါဘာလို့ဘာလို့ဝိဒနာအခုဘာသာညမကြီးအခုကမပေါ်ဘာလို့ဘာဝနာအဲ့ကဲမကြည့်ဘူးအဲ့မကြည့်တဲ့ပြေဖယ်လာစီတက်လင်ဘာဝလားမစီတက်လင်ဝိစာဝိစာဘာလို့ဘယ်လိုစားအမလည်းစားနော်စီတက်လင်ဘာဝနာမစီတက်လင်တနာနှပြူတန်လှဟုတ်တယ်မိเจ้าမင်းเจ้าเมย์เจ้าล่ะมีเจ้าเมย์เจ้าเมย์มีเจ้าเมย์มีเจ้าเมย์เจ้าเมย์ยังไม่เย็นขึ้นมาเลยโอเปอเรเตอร์ยังไม่เย็นขึ้นเนี่ยเย็นขึ้นจะแม่เลยทำไมมาว่าเราลบโอเปอเรเตอร์โอ้ยขึ้นมาเลยโอ้ยขึ้นมาเลยแม่เนี่ยทำไมประมาทကိုကကျူကိုကျူကိုမြေကတခုမှားနေသေးတယ်အမှန်တော့မှန်တယ်ပဲဖြစ်ဦးမှာဖြစ်တော့မှားတယ်မှန်တယ်ဒါပေမဲ့မှားနေသေးတယ်မှားတယ်မိုင်းလိုက်လို့ပဲမှားနေတယ်ဒါပေမဲ့မှားတယ်မှားတယ်မိုင်းလိုက်လို့ပဲမှားနေတယ်ကိုကကျူကိုကျူကိုမြေကကိုကကျူကိုကကျူလားကျူလားကိုကကျူကိုကကျူကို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 ကျူ Yes ma'am ခင်ရဆွေမျိုးမရခင်ရဆွေမျိုးမရဟင်းက Yes ma'am ဟုတ်ပြီလွယ်ရလေးမိမယ်ဒီခေါက်လဲတအားလွယ်ရနော်ဘူးလေးရာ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 ဘာဖြစ်လဲဘူးလေးရာနော်မသုံးလုံးမရှိဘူးလေးရာခါလိုက်တော့ရတော့ကျောင်းလိုက်တော့ဘူးလေးရာစီကျိုးမောဆာအဆောနဲ့လာတော့ဘူလီယာအာငါကဘူလီယာဘူလီယာဘူလီယာချောင်းချောင်းရဘူလီယာပြောစစ်ရာစမ်းလေတော်လိုက်တာပါတခိုးပြေးမှာမာလေဟိုလိုက်တော့မာလို့မာလို့မာနေတယ် Yes တာတကောခုတ်ရတခြားခုတ်ရတခြားကျိုးရတကျိုးရတသက်ကျိုးရတကျိုးရတသက်မာလေဘယ်တော့ကျိုးရတခုတ်ရတခြား
妈的！你看他微信，看他微信，看那里。不公平啊！扣呀，个掐。对呀。下呀。这里。嗯，那的。难怪在人在冰封上呢。这么大面吧。乐乐的，这么多，这么多，这么，这么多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 ，这马吧，这马了，这马就完了。这马呗，这不。这马多少米啊？爸爸多少爸爸了？六六。要加多少米马吧？妈的，屁！屁们多少米了？这马多少米啊？爸，米马多少米啊？爸。给阿姨六。个牙齿了，慢点，慢点，这么油，这么油，这么油，好像马哥，这么油，这么油，啊对，哎。